Along with Mengla Valu, Taman Yu no consapare, Piat King Ye Chis Roja, Natana Sebini, Yeni, Abduvala Nasaku Yeniti at the Shengu Yavare, at the Shengu Pide Pianama Bunchi Bazi, Nia Sendai Chishu Dumia, Tenu Podu, Piat Kentanobama Ninta Che, Gueka Sauma Che, Long Chong Genta Yabazi, Sut down Javazu, Piat King Dingin Jama, the Azaga di Sausia Pisiva. ကျွန်တော်ပြောတာတက်ကိုတော့ပြောခြင်းတာဖြစ်စီပါနေ့ရက်စင်တိုင်းနားထောင်သူများကောင်းကြီးပြီးပါလောကမှာကြားစရာနားရှိသောသူမိဒီကကြားပါစေလို့ကျမ်းစာကပြောပါတယ်ဒါကြောင့်တရားစကားကိုကြားခြင်းနဲ့စိတ်ဖျားကိုကူးွယ်ခြင်းနဲ့စိတ်ရှိသောသူများလက်တွေ့ကောင်းတဲ့ပေါ်ပြီးတော့ယနေ့နားထောင်နေသောသူများကိုကိုရောကာလဆင်မြေတာဝန်ယူပါသခင်ယေရှုနာမအားဖြင့်ဆုတောင်းဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ခြေစရကိုချီးမွမ်
များဤအရေးပါဘူးเนาะအဲ့တော့အရေးကြီးပုံအရေးပါဘူးเนาะပြောချင်တာကြောက်တီနဲ့ပတ်သက်ပြီးကြားစာမှာဖော်ပြထားတာရှိပါတယ်အဲအဲ့ထင်းကနေမှကျွန်တော်ဒီကြောက်တီကိုဘယ်လိုအရေးပါလဲဘယ်လိုအရေးကြီးတယ်လဲဒါကိုကျွန်တော်လေ့လာမှာဖြစ်တယ်ကျွန်တော်မနေ့ကနောက်ဆုံးထိလေ့လာခဲ့တဲ့အကြောင်းအရာကတော့ဒီတဲရော်နဲ့သက်ဆိုင်တာကိုကျွန်တော်အများကြီးလေ့လာခဲ့တယ်ယေဘရဟိမ်မင်းနဲ့သက်ဆိုင်ပြီးနော်သူဝတ်ဆင်ရတဲ့အရာတွေကိုလေ့လာခဲ့ပါတယ်မနေ့ကနီမောင်းသောဆိုတာကိုလည်းတယောက်မေးတာတွေ့ရပါတယ်နီမောင်းသောနော်မောင်းသောအထယ်ဆိုတာကဂရီဘာသားမျိုးကိုပြောခြင်းဖြစ်ပါတယ်နော်မောင်းသောအထယ်ဆိုတာဂရီဘာသားပူသားကိုမောင်းသောအထယ်လို့ပြောပါတယ်မနေ့ကကမန့်ထဲမှာနော်ညီကိုရောတယောက်မိထားတဲ့တစ်ချက်ဒါလေးကိုလည်းတစ်ခါလေးဖြေပြီးခြင်းပါတယ်မောင်းသောထဲနီမောင်းသောထဲမောင်းသောဆိုတာဒါဂရီဘာသာပူးသားတွေကိုမောင်းသောလို့အဓိပ္ပာယ်ရပါတယ်အဲ့တော့ကျွန်တော်တို့တဲရော်နဲ့သက်ဆိုင်တာယေဘရဟိမ်မင်းနဲ့သက်ဆိုင်တဲ့အကြောင်းအရာတွေကျွန်တော်တို့အများကြီးလေ့လာတာမနေ့ကပြီးသွားပါပြီပြီးတော့ကျွန်တော်ဒီပုံတွေလည်းအများကြီးဖော်ပြခဲ့တယ်အဲ့ဒါတွေကျွန်တော်တို့ internet ကနေเนาะ download ဆွဲပြီးဒီပုံတွေပြခြင်းဖြစ်တယ်ဒါကြောင့် internet ပေါ်မှာတင်ထားတဲ့ဒီပုံတွေအတွက်လည်းတင်ထားသောသူများကိုတခါလေ credit ပေးကြောင်းဖော်ပြလိုပါတယ်အခုဒီကနေ့ကတော့ကျွန်တော်တို့တမချမ်းစာမှာပေါ်ပြတဲ့ကြောက်တီရဲ့အရေးကြီးပုံကိုနော်အရေးပါပုံကိုကျွန်တော်လေ့လာမှာဖြစ်တယ်။အဓိကကျမ်းကတော့18ခုမြောက်သောစာလံပိုက်ငယ်1မှ2နော်18ခုမြောက်သောစာလံအပိုက်ငယ်1မှ2နော်ကျွန်တော်ရမယ်ဆိုရင်အတူတကွကျွန်တော်နော်မိမိရှိတဲ့နေရာမှာအတူတကွကျွန်တော်ဖတ်ချပါစို့။အိုးထာဝရဖျားကျွန်တော်ဤခွန်အားဘလဒီဟူသောကရော့ကိုကျွန်တော်ချစ်ပါ၏။ထာဝရဖျားသည်ငါဤကြောက်ငါဤမြို့ယူငါကိုကယ်လွတ်သောသခင်ငါဤဖျားငါကူးစားသောဆွမ်းတတိငါ၏အကွဲကငါကိုကဲတင်သောဥကြိုငါ၏ရဲတိုက်ဖြစ်တော်မူ၏အာမင်ဆာလံဆရာဒါဝိမင်းကြီးကတမန်ချမ်းစာထဲမှာဒီဆာလံချမ်းကိုရေးတဲ့ပုဂ္ဂိုလ်တွေအများကြီးရှိပါတယ်အဲ့ထဲမှာမှ9ယောက်လောက်ကတော့အဓိကရေးတယ်ဆိုတာတမန်ချမ်းစာအဖြစ်တွေ့ရပါတယ်အော်ဒီဒါဝိမင်းကြီးကဒီဆာလံ78ကိုရေးတဲ့အခါမှာဒီဆာလံ78ကိုသူဖော်ပြတဲ့အခါဒီဆာလံ78ကိုသူရေးတဲ့အခါမှာသူကပြောပါတယ်သာရုပ္ပယသည်ငါဤချောက်เนาะငါကိုကယ်လွတ်သောအရှင်အဲငါကိုကယ်တင်သောအရှင်သူအဲ့ဒါကိုသူခဏခဏသူပြောပါတယ်အဲ့တော့ချောက်ဆိုတဲ့အကြောင်းအရာပေါ့เนาะချောက်ဆိုတာကခိုင်ခန့်တယ်အဲချောက်ဆိုတာကလုံခြုံတယ်အဲချောက်ဆိုတာကဖြိုခွင်းလို့မရဘူးဖြိုခွင်းရင်တော့မှဒီဒိုင်းနမိုက်တို့ဘာလို့လဲဖြိုခွင်းရအော်နားလည်အောင်ပြောရင်တော့ထပ်ပြသည်ငါကြီးကြောက်ဆိုတာကဖယားသခင်ကကျွန်တော်တို့ကခိုင်ခန့်နေတယ်။ဖယားကိုဖြိုခွင်းလို့မရဘူး။ပြန်ပြောမယ်ဖယားကိုဖြိုခွင်းလို့မရဘူး။ဖယားကိုခိုလုံလို့ပဲရတယ်။ဒါကြောင့်ဒီဆာလံချမ်းတချမ်းလုံးမှာဆာလံတက်က150မှာစာရေးသားတဲ့သူတွေဆာလံချမ်းရေးသားတဲ့ပုံကိုယ်တွေက9ယောက်နဲ့အထက်ရှိပါတယ်။အဲ့ဒီမှာဆာလံအားလုံးမှာ83ချမ်းကိုရေးတာဒါဝိမင်းကြီးဖြစ်ပါတယ်အဲ့ဒါဝိမင်းကြီးက83ချမ်းဆာလံတက်ကနေ150အတွဲမှာသူ83ချမ်းကိုသူရေးခဲ့ပါတယ်ချမ်းနဲ့89ချမ်းကိုတော့အခြားဆာလံဆရာတွေကရေးသားခဲ့ပါတယ်အဲ့တော့အဲ့ဆာလံချမ်းကိုရေးတဲ့ဒါဝိမင်းကြီးရေးတဲ့83ချမ်းထဲမှာဆာလံ78ပါပါတယ်ဒါကြောင့်ဒီကြောက်ဆိုတာကဖြိုခွင်းဖို့အတွက်ခိုလုံရတာဖြစ်တယ်ကြောက်ဆိုတာကအန်တုရတာထက်ကြောက်ကိုအမိသဟဲပြုရတယ်။ဒါအောင်ထာဝရဘုရားသည်ငါ့ကြီးကြောက်ဆိုတာကဘုရားကကြောက်ကိုပုံဆောင်တယ်။ဒါအောင်ကျွန်တော်တို့ကဘုရားကိုအန်တုတာတို့ဂလန်ကဆန်လောက်တာတို့
မလုပ်ပါဘူးအဲကျွန်တော်တို့ကဘုရားကိုဝန်ခံရတယ်အမိသဟေဖြစ်ရတယ်ဘုရားကြောက်တီးဟူသောအကွယ်ကရှိချောင်းကိုကျွန်တော်တို့ကစိတ်ချနေရတယ်ဒါကြောင့်ဆာလံဆရာပြောတယ်ထောက်ပြသည်ငါကြီးကြောက်ငါကြီးမြို့ရို့ငါ့ကိုကယ်လွတ်သောသခင်ကျမ်းစာပြောတယ်ငါ့ကိုချုပ်ထားသောသခင်လို့မပြောဘူးကယ်လွတ်သောသခင်အဲ့တော့ဒီကနေ့လောကမှာယောဂပြဿနာနဲ့ဒုက္ခကကျွန်တော်တို့ကိုချုပ်ထားတတ်ပါတယ်အဲဒါပြင်ကျွန်တော်တို့ကိုကယ်လွတ်နိုင်တဲ့သခင်ကထာဝရဘုရားပဲဖြစ်တယ်ဒါကြောင့်ငါကြီးဘုရားငါကူးစားသောဆွမ်းသက်တည်ငါကြီးအကွယ်ကငါ့ကိုကယ်တင်သောဥကြုံငါကြီးရဲတိုက်ဖြစ်တော်မူ၏ဒါကြောင့်ဆာလံဆရာဒါဝိဒ်ကဒီ18ခုမြောက်သောဆာလံပိုက်ငယ်1ကနှစ်ကကျွန်တော်တို့ praise and worship နောက်သချင်းချီးမွမ်းမယ်ဆိုရင်เนาะဒီသချင်းကိုအားလုံးကအဒီချမ်းပိုက်တိုင်းပဲဒီဆရာလေးရေးခဲ့တာဖြစ်ရေးထားတာဖြစ်တယ်အဲ့ဒီကျမ်းပိုက်ကိုကြည့်ပြီးတော့ချီးမွမ်းလို့ရတယ်ဒါကြောင့်ဒီကြောက်ဆိုတာကခိုင်ခန့်ခြင်းလုံခြုံခြင်းကွယ်ကာခြင်းကိုပုံဆောင်လို့မြန်မာစကားမှာကြောက်လို့ပဲပြောတယ်အင်္ဂလိပ်စကားမှာ rock နဲ့ stone နဲ့နှစ်မျိုးရှိပါတယ် rock rock ဆိုတာကြောက်တုံးကြီးဖြစ်ပါတယ်နောက်ကျွန်တော်ရှေ့မှာပြထားတဲ့ဒီကြောက်တုံးကြီးတွေအဲအဲ့ဒါက rock rock နောက်ကြောက်တုံးကြီးတွေဖြစ်ပါတယ်နောက်အဲ့ကြောက်ကိုခွဲလိုက်ရေ stone ရပါတယ် stone ဆိုတာကတော့ a piece of rock ကြောက်ခဲသေးသေးလေးဖြစ်ပါတယ်ဒါကြောင့်မြန်မာစကားမှာတော့ကြောက်ဆိုတာတစ်မျိုးပဲဖြစ်ရှိတယ်ဒါပေမဲ့အင်္ဂလိပ်စကားမှာကြတော့နှစ်မျိုးဖြစ်လာတယ် rock နဲ့ stone နဲ့နှစ်မျိုးဖြစ်တယ်အဲ့တော့ဒီကနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာကျမ်းစာတအုပ်လုံးမှာဒီကြောက်ခဲသေးသေးလေးဒီကြောက်ခဲကြီးတွေကဘယ်လိုမျိုးတွေရေးပါလဲအများကြီးရှိတယ်အိုင်ဒီယာနဲ့ကျွန်တော်တို့၈ခုလေ့လာမယ်နေ့တိုင်းတစ်ရက်ကိုတစ်ခုတစ်ခုလေ့လာသွားရင်သင်ကြောက်တီအကြောင်းကိုနားလည်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီကြောက်ဆိုတာကလုံခြုံနေတော့ဒီကြောက်တုံးကြီးတွေကအကြီးကြီးတွေဒါကြောင့်ဒီဆာလံ၁၈ကိုဆာလံဆာဒါဝိဒ်ကသူရေးတဲ့အခါမှာသူကဘာအတွက်ရေးခဲ့လဲဆိုတော့တနေ့သောအခါမှာဒီဒါဝိဒ်မင်းကြီးကပြီးရင်လဲကျွန်တော်အဲ့ကြံညုံပြီးမယ်သူကိုရှောင်းလူကလိုက်တက်လို့သူ၁၀နှစ်ကျော်လောက်ထွက်ပြေးခဲ့ရဘူးတဲ့အဲ့အချိန်မှာပဲရှောင်းလူလိုက်တက်တော့ရှောင်းလူနဲ့သူ့အဖွဲ့တွေကဒါဝိတ်ကိုတတ်ဖို့နီးတဲ့အချိန်မှာအဲ့ကြောက်တုံးကြီးတဒုံနားမှာဒါဝိတ်ကပုန်းနေတာဒါပေမဲ့ရှောင်းလူနဲ့သူ့အဖွဲ့ကမြင်သွားတဲ့အခါမှာဒါဝိတ်ကိုလိုက်တက်တော့ဒါဝိတ်ကအဲ့ကြောက်ကိုပတ်ပြီးပြေးတာအဲ့ကြောက်တုံးကြီး rock ကြောက်တုံးကြီးကိုသူပတ်ပြီးပြေးတာပတ်ပြေးတာအနောက်ကရှောင်းလူနဲ့အဖွဲ့ကလိုက်တယ်ဒါဝိတ်ကရှေ့ကနေပတ်ပြီးပြေးတာထားဘရားသည်ငါကြီးကြောက်ကိုယ်တော့ကျွန်တော်ကိုကဲပါအောင်မှကျွန်တော်သေတော့မယ်အဲ့ချိန်မှာဘုရားသခင်ကသူ့ဆုတောင်းတာကိုနားညောင်းတယ်အဲ့ဒီပတ်ပြေးဒါဝိဒ်ကလို့ပတ်ပြေးနေတဲ့အချိန်မှာပဲရှောင်းလူဖွဲ့ရလဲမှီတော့မယ်ဒီကြောက်ကိုဒါဒီလိုကြောက်တုံးမျိုးပေါ့အဲ့လိုကြောက်တုံးကြီးကိုသူပတ်ပြေးပြဒါဝိဒ်ကရှေ့ကပြေးတယ်ရှောင်းလူဖွဲ့ကနောက်ကလိုက်အဲ့ချိန်မှာပဲဒီမြို့တော်ကနေပြီးတော့ရှောင်းလူရဲ့တပည့်တစ်ယောက်ကရှောင်းလူကိုလာသတင်းပေးတယ်ရှင်မင်းကြီးတဲ့ဒါဝိဒ်ကိုပဲမလိုက်နဲ့တော့တဲ့ဧကျွန်ရီရဲ့နိုင်ငံကျွန်ရီရဲ့ယေရုရှလင်မြို့မှာဖိလိတိစစ်တပ်ကဝင်နေပြီတဲ့ပြောချင်တာဖိလိတိလူတွေလာတိုက်နေပြီတဲ့ကျွန်တို့ပြန်ရတော့မယ်တဲ့အဲ့အချိန်မှာပဲချက်ချင်းချောလူကဒါဝိဒ်ကိုလိုက်နေတဲ့ရှောလူကအဲ့ကြောက်တုံးကိုပတ်ပြေးနေတဲ့ဒါဝိဒ်ကိုလိုက်နေတဲ့ရှောလူကဒီသတင်းကြားတော့မလိုက်တော့ပဲပြန်ပြေးသွားပြန်လှည့်သွားအဲ့တော့ကြည့်ပြီးတော့ဒီကြောက်ကြီးကိုပတ်ပြေးတာဒီကြောက်အဖြစ်သူလုံခြုံခဲ့တယ်ဖျားဟာကျွန်တော်ရဲ့ကြောက်ပါပဲဆိုတာကိုသူချီးမွမ်းပြီးတော့ဆာလံ၁၈ကိုဆက်ရခြင်းဖြစ်ပါတယ်ဒီဆာလံ၁၈ကအဲဒီကနေလာတာဖြစ်တယ်ဒီကြောက်တုံးကြီး rock ဆိုတဲ့ကြောက်တုံးကြီးကိုပတ်ပြေးခြင်းနဲ့မှာပါဖြစ်တာလေသူချီးမွမ်းပြီးတော့ဆက်တဲ့ကြမ်းသည်ဆာလံ၁၈ဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်တို့သိဖို့လိုတယ်ဒါကြောင့်အဲဒီကြောက် rock နဲ့ stone နဲ့တော့မတူဘူးအဲ့တော့ဒီကြောက်တုံးကြောက်တုံးကြီးကြီးနဲ့ပတ်သက်ပြီးကျန်းစာမှာဘယ်လိုဖော်ပြလဲကြောက်တုံးသေးတွေနဲ့ပတ်သက်ပြီးဘယ်လိုဖော်ပြလဲကျန်းစာမှာဖော်ပြတဲ့ကြောက်ဆိုတိုင်းဟာအကြီးကြီးလို့လည်းပြောလို့မရဟာအသေးလေးလို့လည်းပြောလို့မရဘယ်နေရာမှာကြောက်တုံးကြီးဖြစ်ဖော်ပြလဲဘယ်နေရာမှာကြောက်တုံးကလေးဖြစ်ဖော်ပြသလဲအဲအရာကိုကျွန်တော်တို့လေ့လာသွားမှာဖြစ်တယ်အဲအရာမပြောခင်မှာကျန်းစာတော်လုံးမှာတထက်သေးတူတဲ့ကျန်းပိုက်၄ပိုက်ရှိပါတယ်ထင်ရှားစွာအချားလည်းရှိသေးတယ်ဒါပေမဲ့ထင်ရှားရှိတာ၄ပိုက်ရှိတယ်အဲ့ဒါကပါလဲဆိုတော့400ခန်းကြီး19ငယ်1က39နဲ့ဟိရှာက38 1က38ကတထက်သေးတူပါတယ်တထက်သေးတူပါတယ်419 1က39နဲ့ဟိရှာက38 1က38ကိုဖိုင်တထက်သေးတူပါတယ်အဲ့ဒါကပါလဲဆိုတော့
ာရှုရိရှင်မြတ်တနာခရစ်ကဟိစကိမင်းကြီးကိုချိန်ချောက်တဲ့စာပို့တဲ့အကြောင်းမင်းကိုဝယ်ရပြာမျိုးမငယ်နိုင်ဘူးတဲ့ဘင်္ဂရှိမှာဒူးထောက်ဆိုပြီးဒီအာရှုရိရှင်မြတ်တနာခရစ်ကဟိစကိမင်းကြီးကိုချိန်ချောက်စာပို့တော့ဟိစကိကအဲ့စာကိုယူပြီးဗိမာန်တော်မှာသွားဆုတောင်းပါတယ်အဲ့ချိန်မှာပဲဘုရားသခင်ကအိမ်နည်းမြမှာကောင်းငင်တမန်တပါးကိုလွတ်လိုက်တဲ့အခါအဲ့အာရှုရိရှင်မြတ်တနာခရစ်ရဲ့အုပ်စုလိုက်ကြီးတက်လာတယ်သူရဲ့အင်အားဘလောက်ရှိလဲ 13,500 ရှိတယ်။အဲဒီညမှာပဲဘုရားသခင်ရဲ့ကောင်းကင်တမန်အဲအာရှုရိရှင်မင်းရဲ့အဖွဲ့ 13,500 ကိုဒဏ်ခတ်တဲ့အခါတညာလဲသိရ။နောက်ဆုံးအာရှုရိရှင်မင်းသနာခရိတ်လေသူ့သားနှစ်ယောက်ကသူ့ကိုလာလုချမ်းပြီးသိရ။ပြောရင်တော့ဘုရားသားသမီးဟိစကိကိုချိန်ချောက်တဲ့အာရှုရိရှင်မင်းသနာခရိတ်သူပဲသိရ။သူပဲဆုံးရှုံးသွား။ဘာကြောင့်လဲ?ဖျားသားဖြစ်တဲ့ဟိစကိကိုဖျားကွယ်ကာထားတယ်။အာမင်။အော်ဒီကနေ့ချက်တော်ညီကိုမောင်မသင်ရဲ့အသက်တာသင်မိသားစုမှာဘယ်ယာရီကသင်ကိုချိန်ချောက်နေလဲ။တခါလေငွေချင်းမရှိခြင်းကချိန်ချောက်နေတာလား။ကျွေးမိတွေကချိန်ချောက်တာလား။ယောစကကူးဆက်မကိုစိုးရင်ချင်းတွေကချိန်ချောက်တာလား။ဒါမို့သင်ကိုဘာတွေကချိန်ချောက်။ဒါပေမဲ့နှုတ်ကပတော်ကတော့သင်ကိုစကားပြောပါတယ်။တရားကြောက်လို့ခေါ်တဲ့ဘုရားသခင်ကိုအပြည့်သဟင်းပြုရင်သူကခိုင်မာစွာယက်တိပေးမယ်။ဒါကြောင့်ဒီ419တက်က38နဲ့ဟိရှာ38တက်က38ကဣသိမျိုးတစ်ထပ်တည်းတူပါတယ်။သင်ပြီးရင်ဖတ်ကြည့်လို့ရတယ်။အခုကျွန်တော်ပြောသွားတဲ့အတိုင်းပဲတွေ့ရလိမ့်မယ်။ဒါကြောင့်ဟိစကိကိုချိန်ချောက်ပေးမယ်။ချိန်ချောက်တဲ့ခံရတဲ့ဟိစကိကမသိဘူးပြ။ပြောချင်တာဟိစကိမြန်ဘာမှမဖြစ်ဘူး။အဲချိန်ချောက်တဲ့တနာခရိတ်နဲ့အဖွဲ့တွေအသက်ပါတော့တယ်။ဒါနဲ့ကနေကျွန်တော်တို့ကိုချင်းချောက်ချင်းကျွန်တော်တို့စိုးရင်ကြောက်နေတဲ့အရာတွေကအရေးပြောသွားအောင်ဖះလုံနိုင်တယ်အာမင်။ဒါနဲ့ကနေကျွန်တော်တို့ကပြဿနာနဲ့အခက်ခဲကကျွန်တော်တို့ကိုအရေးမပြောစေနဲ့။အဲကျွန်တော်တို့ကိုချင်းချောက်ဒုက္ခပေးနေတဲ့ပြဿနာအခက်ခဲတွေကဖះနာမနဲ့တို့အရေးပြောသွားမယ်။ဒုက္ခတွေပြဿနာတွေမပြေလည်မှုတွေအခက်ခဲမှုတွေအလုံမရှိမှုတွေဒါတွေအလုံးကအရေးပြောသွားမယ်ဖះကတဲ့ကိုပြန်တော်ဝင်ယူနိုင်တယ်ဆိုတာဒီအကြောင်းအရာအဖြစ်အပြီးချင်တယ်နောက်တစ်ခုကဆာလံ14နဲ့ဆာလံ53 14ခုမြောက်သောဆာလံနဲ့53ခုမြောက်သောဆာလံတစ်ထပ်တည်းတူပါတယ်နောက်အဲ့ဒါပြီးရင်ဖတ်ကြည့်ရင်တွေ့ရနိုင်တယ်နောက်တစ်ခုကတော့အခုကျွန်တော်တို့အဲ့ဒါကိုပြောချင်လို့18ခုမြောက်သောဆာလံပိုင်ငယ်1ကနေ6ရဲ့222 1က9ရဲ့တစ်ထပ်တည်းတူပါတယ်အဲ့222ကိုဖတ်ကြည့်ရင်တင်ဟိုးတစ်ကနေစဖတ်ရင်တခန်းလုံးကိုဖတ်သွားရင်ဘာတွေ့ရမလဲဆိုတော့အဲ့ဒီ222မှာဘာသွားတွေ့ရမလဲဆိုတော့လေဒီဒါဝိမင်းကြီးကကြောက်ကိုပတ်ပြေးတဲ့အကြောင်းအရာအဲ့မှာတွေ့ရပါလိမ့်မယ်နော်200အခန်းကြီး22နော်200အခန်းကြီး22အဲ့ဒီကိုဖတ်ရင်အဲ့ဒီအကြောင်းအရာကိုအဲ့တွေ့ရပါလိမ့်မယ်နော်အဲ့တော့ဒီဥစ္စာကဒါကြောင့်ဒီကျမ်းစာထဲမှာတထက်သေးတူတဲ့ကျမ်းပိုင်များဖြစ်ပါတယ်နော်ဖြစ်ပါတယ်ဒါကြောင့်ဒီຢາတွေကိုကြည့်ကြရဖြစ်ဒါဝိမင်းကြီးကဒီရှောင်းလူလက်ကနေပြီးတော့လွတ်မြောက်တဲ့အခါမှာအဲဒီချမ်းပိုက်ကိုသူဆက်ဆိုပြီးဒီဆာလံကိုရွတ်ဆိုခဲ့တာဆက်ဆိုခဲ့တာဖြစ်ပါတယ် sorry ကျွန်တော်အဲချမ်းပိုက်လေးနည်းနည်းထပ်ပြီးဖြည့်ဆွတ်ပြောပြခြင်းပါတယ်တေရခန်းကြီး23 25ကနေ28ထိဖတ်ရင်တွေ့ရမယ်တေရ23 25ကနေ28ထိဖတ်ရင်တွေ့ရမယ်နော်123 25နဲ့28ထိဖတ်ရင်ဒီရှောလူကဒါဝိဒ်ကိုလိုက်တက်လို့သူပတ်ပြေးတဲ့အကြောင်းအရာကိုအဲ့မှာရေးထားတယ်ပြီးရင်အဲ့ဒီအရာကိုချီးမွမ်းနေနေဒါဝိဒ်မင်းကြီးကဆာလံ18နှစ်ကနေ6ကိုသူကျွေးခဲ့တာဖြစ်တယ်လို့အဲ့ဒီ200ခန်းကြီး22နော်200ခန်းကြီး22အငယ်1ကနေ9ကတထက်သေးတူတဖက်သေးတော့အခုကျွန်တော်ဖော်ပြတဲ့218နှစ်က6ရဲ့ sorry ဆာလံ18နှစ်ရနှစ်ကနေ6ရဲ့222နှစ်က9ရဲ့တဖက်သေးတူတယ်ခုနဒါဝိဒ်မင်းကြီးကိုဒါဝိဒ်ကိုရှောလူလိုက်တက်တဲ့ကျမ်းပိုက်ကိုဖတ်ချင်ရင်တိရအခန်းကြီးဓမ္မရာဆိုရင်ပထမဆုံးအခန်းကြီး23အငယ်25ကနေ29ထိဖိုင်တွေ့ရအဲ့မှာသူကြောက်ကိုရှေ့ရနေကြောက်ကိုပတ်ပြီးဒါဝိဒ်ကပြေးတဲ့အခါလွတ်သွားပါတယ်အဲ့ဒီလွတ်သွားတာကိုချင်းမွန်းတဲ့အနေနဲ့ဆာလံ18နှစ်ကနေ6ကိုသူရေးတာဖြစ်တယ်လို့122နှစ်က9နဲ့ဆာလံ18နှစ်က6ကတထက်တဲ့သွားတူနေတယ်ဆိုတာတွေ့ရပါတယ်နောက်တစ်ခုက400ခန်းကြီး20တက်က17ရေဟိရှား38တက်က8ရေတထက်သေးတူပါတယ်
အဲ့ဒါကတော့ဘာလဲဆိုတော့ဟေစကိမင်းကြီးကတည်နာပေါက်ပါတယ်ပရောဖက်ဟေရှန်ယကသူ့ကိုလာပြောတယ်မင်းတည်တော့မယ်လို့ပြောတဲ့အချိန်မှာသူကထိုင်ရန်ကိုလှည့်ပြီးသူဆုတောင်းတယ်သူရဲ့မိနစ်ပိုင်းလေးဆုတောင်းတာကိုဘုရားနားညောင်းတယ်ဗျနားညောင်းတယ်နောက်ဒီကနေ့ချက်တော်ညီကိုမောင်မမိနစ်ပိုင်းဖြစ်ဖြစ်စက္ကန့်ပိုင်းဖြစ်ဖြစ်အချိန်ရသဖြင့်ဘုရားကိုအော်ပါဘုရားကနားထောင်နေတယ်နောက်ဟေစကိရဲ့ဆုတောင်းတဲ့ကျွန်တော်ကိုရောရှေ့မှာစုံလင်စွာအသက်ရှင်ခဲ့တာလေးကိုကိုရောကြည့်ပြီးတော့တဲ့ကျွန်တော်အသက်ပြန်ပေးပါဖေကအသက်ပြန်ပြီးလေအဲ့သေမယ်လို့ပြောသွားတယ်ပရောဖက်ဟေရှာယပြန်ပြီးနန်းတော်အလဲတိုင်းတော်မရောက်သေးဘူးဖယားသခင်ကပြန်ပြောတယ်ဟေရှာယကိုမင်းပြန်ပြောတယ်ဟေစကိကိုပြော15နှစ်အသက်ရှင်မယ်ဆက်ပြောပြန်ပြောအဲ့ချိန်မှာပဲဟေစကိကိုပြန်ပြောတယ်ဟေရှာယမင်းကိုဖယားသခင်ကပြောတယ်တဲ့15နှစ်အသက်ရှင်မယ်15နှစ်အသက် extension တိုးတာမနှဲပါဘူးဒီနေ့ချက်တော်ညီကိုမောင်မလောကကြီးမှာအသက်ကို extension တိုးပေးနိုင်တာဖယားပဲဖြစ်ပါတယ်ဒါလေးကိုအပိချက်လောကကြီးမှာဟုတ်တယ်စေဝါတို့ကုသမှုဆိုတာလိုပါတယ်လိုပါတယ်ဒါပေမဲ့ဒီရာကုသပြီးတော့တောက်သုံးနိုင်တော့အသက်တော့မတိုးပါဘူးဒါပေမဲ့ဒီအသက်ကိုနှုတ်ပိုင်ပေးပိုင်နဲ့ဖယားကတိုးပေးမှပဲရပါတယ်တောင်းဒီကနေ့စေဝါတို့ကုသမှုဆိုတာလောက်ပါတယ်လောက်ပါတယ်ဒါပေမဲ့ဒီရာကအသက်ရမယ်ရမရဘူးတော့မပြောနိုင်ဘူးဒါပေမဲ့အသက်ကိုပြန်ပြီးတိုးပေးနိုင်နှုတ်ပေးနိုင်တာဘယ်သူပဲဖြစ်လဲဖះပဲဖြစ်တယ်။ဒါအောင်ဟီစကိကစေဝါတွေနဲ့သူကုသမှုတွေနဲ့သူလှုပ်တယ်ဒါပေမဲ့သူတေမာပဲ။ဒါပေမဲ့သူ့ကိုအသက်တိုးပေးတာဖះပဲဖြစ်တယ်။ဒါအောင်ဒီကနေ့ချက်တော်ညီကိုမောင်မတင့်ဘဝမှာဆုံးခံနေတဲ့အရာတွေအားလုံးကို extension တိုးပေးနိုင်တာဘယ်သူပဲလဲဖះပဲဆိုတာကိုဒါကိုကျွန်တော်တို့ကအနားလည်ရမှာဖြစ်ပါတယ်။ဒါအောင်ဒီကနေ့ဒီလေးခုပြောပြတာဘာမှမဟုတ်ပါဘူး။ဆလံ၁၈ကိုဒါဝိမင်းကြီးကဘာကြောင့်ရေးခဲ့လဲဆိုတာသိရအောင်ကျမ်းစာမှာလည်းတူညီတဲ့ကျမ်းပိုင်အများကြီးထဲမှာဒီ၄ခုကထင်ရှားလို့ကျွန်တော်ထပ်ပြီးဖော်ပြတာပါဒါလည်းတချို့ကျွန်တော်အနေငယ်ဖော်ပြခဲ့ဘူးတဲ့ကြောင့်ချို့ချားရင်လည်းချားဘူးမယ်ချို့လည်းခုမှချားဘူးတာဖြစ်ရင်လည်းဘာကြီးပြောပြောတင့်တော့ဟိုအိဗေရှိမယ်လို့ယုံကြည်ပါတယ်เนาะကျွန်တော်မှတ်ယူနိုင်ကြောင်းဖော်ပြလို့ပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ပထမဆုံးလေ့လာမယ့်ကြောက်နဲ့ပတ်သက်ပြီးတော့ကျမ်းစာမှာကြောက်ကိုခေါင်းအောင်ဖြစ်သုံးပါတယ်နော်ခေါင်းအောင်ဖြစ်သုံးပါလေ။ကပောက်ချန်ကန်းကြီး28 30ကနေ15ဒီဖိုင်အိုက်ဇလန်တွေးရမယ်။လူတစ်ယောက်ကကြောက်ကိုခေါင်းအောင်ဖြစ်သုံးပြပါလေ။ခေါင်းအောင်ဖြစ်သူသုံးနေ။အဲခေါင်းအောင်ဖြစ်သုံးပြတဲ့ကြောက်ကို stone လို့ခေါ်ပါလေ။နော်အင်္ဂလိပ်ကျမ်းစာမှာဖတ်ရင်တော့ stone လို့ရေးထားပါလေ။ကဲလူတစ်ယောက်ကခေါင်းအောင်ဖြစ်ကြောက်ကိုအုံးပြီးအိတ်ခဲ့တဲ့သူကဘယ်သူလဲ။အဲ့ဒါကိုကပောက်ချန်ကန်းကြီး28 30ကနေ15ဒီဖိုင်အဲ့ဒါတွေးရမယ်။ကဲကျောင်းတူတူကဖတ်ကြည့်မယ်။ယာကုပ်သည်ဘေရရှေဘရွာမှထွက်၍ကာရံပီသို့သွားစဉ်တွင်ဒါယာကုပ်ကဒီဇလန်ကိုပြန်ပြီးနည်းနည်းပြောပြရရင်သူကသူ့အဖေဣဇက်နဲ့သူ့အကိုအေသောကိုသူလိန်ပြီးတော့သူထွက်ပြေးလာတယ်။အဲသူထွက်ပြေးလာတဲ့အခါမှာဘေရရှေဘရွာကနေပြီးသူကာရံပီကိုသူသွားမယ်။ပြောချင်တာသူထွက်ပြေးလာတော့တရားမီးတရားရောက်တယ်ပြီးသွားရင်သူ့ရဲ့ဥတီယာကာရံပီအဲ့ဒီမှာဘသူရှိသလဲဆိုတော့သူ့ရဲ့အမေရေဘက်ကာလို့ခေါ်တယ်။ယာကုပ်ရဲ့အမေကရေဘက်ကာဖြစ်ပါတယ်။ရေဘက်ကာမှာမောင်တယောက်ရှိပါတယ်။အဲ့မောင်ရဲ့နာမည်လာဘန်လို့ခေါ်ပါတယ်။ယာကုပ်ရဲ့ဦးလေးတော်ပါတယ်။ဒါကြောင့်ဒီသူ့ဦးလေးရှိမှသူကပုန်းမှုတော့သူသွားနေတာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူ့ကိုအေးသောကသူ့ကိုလိုက်တတ်မှာသူကြောက်။ဘာအဖေနဲ့အကိုနဲ့ကိုလိန်ပြီးသူထွက်ပြေးတာ။ပြောချင်တာတော့သူမှားခဲ့တယ်။မှားပြီးသူထွက်ပြေးတာ။ဒါပေမဲ့သူထွက်ပြေးသွားပြီမဲ့အဲ့ဒီခီးသွားနေနဲ့ညရောက်သွားတဲ့အခါမှာတဲ့သူဘာလုပ်လဲကဲကျွန်တော်ဖတ်ကြည့်တစုံတစ်ခုသောရက်သို့ရောက်၍မိုးချုပ်သောကြောင့်ညကိုလင်းစီမီဟုအကြံရှိသည်နှင့်ထိုရက်၌ကြောက်ကိုယူ၍ခေါင်းအုံးဖို့ထားပြီးမှအိတ်လီကဲအခုကျွန်တော်လေ့လာတဲ့ကြောက်နဲ့ပတ်သက်ပြီးကဲစတွေ့ရပြီယာကုပ်ကခေါင်းအုံးတာသူ့မှာဘိုင်ဘယ်ဝစ်စားလို့ဘာလို့ပါမှာပဲဘိုင်ဘယ်ပြောနေနေဘာခီးသွားတယ်ဆိုတော့ကျော်ဘွေးအိအခုခေတ်မျိုးဆိုကျော်ဘွေးအိတို့ဘာတို့အိုက်ခေရဆိုဘိုင်းပြပြောသူအထုတ်ထဲလေးတော့ပါလာမှာပဲအဲ့ဒီထုတ်ကလေးကိုသူခေါင်းအိလို့ရပါတယ်ဒါပေမဲ့သူကအိအထုတ်ကိုခေါင်းမအိပါဘူးသူကဘာကိုခေါင်းအိလဲကြောက်တုံး stone ကိုခေါင်းအိပါတယ်ရွေးချက်ကဘာလဲဒီကြောက်တုံးကိုခေါင်းအိတော့မာကြိုးရဲအရာဖြစ်ကြောင်းအိသိပ်မပြောဘူးခဏခဏလဲလန့်လန့်နိုးမယ်အဲ့နိုးတဲ့ခါတိုင်းဖျားချကိုကျင်နဲ့စိတ်ရှိလို့သူကြောက်ခဲနဲ့ခေါင်းအိတ်တာဖြစ်တယ်။ဒါတရားကြည့်ချင်ပြီယာကုပ်ကဟုတ်တယ်သူအမားတော့ကျူးလွန်ခဲ့တယ်အဖေကိုလိန်တယ်အကိုကိုလိန်တယ်။ဒါပေမဲ့သူမားမှန်းသိပေမဲ့
ဒီမားတဲ့တကြောင်နဲ့သူ့ကိုလိုက်တက်လို့သူထွက်ပြေးနေတာပြောချင်တာကသူ့မှာပြဿနာတွေချိန်ချောက်မှုတွေဒုက္ခတွေရှိနေတယ်အဲ့ချိန်မှာသူပြဿနာတွေဒုက္ခတွေချိန်ချောက်မှုတွေကိုသူကြောက်နေတာတော့မဟုတ်ဘူးသူကဖျားရှခိုးဖို့ပဲအာယုံပြုနေတာဖြစ်တယ်။ဒါအောင်ဒီကနေ့လောကမှာချက်တော်ညီကိုမောင်မှာရာကုတ်ကဲဆိုလူဆိုတာမှတ်တက်ပါတယ်တခါလေး။ရာကုတ်လည်းလိမ်ပြီးထွက်ပြေးလာမိတယ်။သူမှမှန်းသူသိတယ်။သိတဲ့ကြောင့်သူ့ရဲ့ဒီအမှားကိုနောင်တရပြီးပြင်ပေးနိုင်တာဘူးလေ။ဖျားပဲဖြစ်တယ်ဆိုသူနားလေ။ဒါအောင်ဒီကြောက်ကိုသူကခေါင်းပြီးသူအိပ်ပါတယ်။အဲ့တော့သူခဏခဏပြုတ်ကြတယ်။ပြုတ်ကြရင်ဘာဖြစ်လဲ။ထထပြီးဖျားရှခိုးဖို့ကြီးရွယ်တယ်။ဒါကြောင့်အဲရာကုတ်ကကြောက်ခဲကိုခေါင်းအိတ်တာကအဲဒီမှာပုံလေးပြထားပါဒါရာကုတ်ကကြောက်ခဲကိုသူခေါင်းအိတ်တယ်နော်အဲ့တော့သူခေါင်းအိတ်တဲ့အခါမှာတဲ့သူ stone ကြောက်ခဲကိုသူခေါင်းအိတ်တဲ့အခါမှာကျန်းစာမှာနော်ဒီမှာရာကုတ်နော်သူခေါင်းမီအိတ်တယ်ကျန်းစာမှာသူအိမ်မက်မှတ်ပါတယ်ပြောချင်တာသူခဏခဏဘုရားရှိခိုးဖို့သူစဉ်းစားလို့လားမသိအိမ်မက်မှတ်တယ်သူအိမ်မက်မှတ်တော့ဘလို့အိမ်မက်မှတ်လဲကဲဖတ်မြင်ရတော့အိမ်မက်ဟုမူကတကယ်လေတချို့ကအဲ့တော့အိတ်တယ်အိတ်မပြောသလိုအိမ်မဆိုးတွေမှာဒါပေမဲ့ရန်ကုတ်ကသူကမအိတ်ခင်ကလေးကဒီကြောက်ကိုခေါင်းအိတ်တာရွေချက်ကခဏခဏပြုတ်ကြရင်ခဏခဏဘုရားရှိခိုးမှာဆိုလိုချင်တာကတော့ဘုရားနဲ့မိသဟန်ရဖွဲ့ခြင်းလို့သူကဒီရွေချက်နဲ့သူကဒီကြောက်ခဲကိုခေါင်းအိတ်တာတောင်းဒီခေါင်းဆိုတာကနုညံ့တဲ့အရာနဲ့အိတ်ရပါတယ်အရာမာကြောတဲ့အရာနဲ့ခေါင်းအိတ်မပြောဘူးပြအိတ်မပြောဒါပေမဲ့ तू อ่ะအိတ်မပြောတဲ့ကြီးရွယ်အိတ်မပြောအောင်အိတ်တာ။ဒါပြောမယ် तू อ่ะအိတ်မပြောအောင်အိတ်တာ။ကြီးရွယ်ချက်ကဘာလဲ?ဖျက်ရှိခိုးဖို့။ဖျက်ရှိခိုးဖို့။တချို့ကြတော့လေညအိတ်ပြောအောင်အိတ်တာ။ဒါပေမဲ့တညာလုံးအိတ်လို့မရတော့အိတ်မပြောမှဖျက်ထားရှိခိုးတာ။ရန်ကုတ်ကြတော့ तू အိတ်အိတ်ပြောတယ်။အချားရာနဲ့တခုနဲ့ခေါင်းရင်အိတ်ပြောတယ်။ဒါပေမဲ့အိတ်ပြောသွားရင်ဖျက်မရှိခိုးမိမှဆိုလို့အိမ်မပြောအောင်အိတ်တာတော့ဒါဒီကနေ့ကျွန်တော်တို့သက်တာကျွန်တော်တို့ကဘာနဲ့ပြောတာလဲအိတ်ချင်းနဲ့ပြောနေတာလားကျွန်တော်စားချင်းနဲ့ပြောတာလားဒါမှမဟုတ်ကျွန်တော်တို့လောကရဲ့ဆွဲဆောင်မှုတွေနဲ့ပြောနေတာလားဒါမှမဟုတ်ကျွန်တော်တို့နှစ်သက်တဲ့ຢာတွေကြီးပြီးတော့ပြောနေတာလားတခါလေတချို့ဟာကိုရီးယားကဟာရုပ်ရှင် Facebook ဟာကိုကြည့်ကြတဲ့ຢာတွေဟာရုပ်ရှင်တို့เนาะentertainment นี่จิบิฮาပြောကြတယ်။ยากုတ်ก็တော့ဘုရားရှိခိုးခြင်းเนี่ยပဲပြောပါတယ်။ဒါဒီခဏချက်သောညီကိုမောင်မအားပေးခြင်းတယ်။ကျွရုသက်တာမှာကျွရုပြောရမှာဘုရားရှိခိုးခြင်းเนี่ยပြောရမှာ။ဘုရားရှိခိုးခြင်းเนี่ยဝမ်းမြောက်ပါဘူး။ကျွရုချားယာတွေเนี่ยပြောနေတာတက်အချားယာတွေเนี่ยဝမ်းမြောက်နေတာတက်သင်ကိုဘုရားကလောကမှာထားတာသူ့ကိုစကားပြောဖို့ဖြစ်ပါတယ်။ဒါကိုကျွန်တော်မမိဖို့လိုပါတယ်မိတ်ဆွေ။ဒါကိုยากုတ်ကတော့အိတ်မပြောရအောင်ကြောက်ခဲကောင်းအိတ်တာတချို့ကြတော့အိတ်မပြောလို့ထဆူတောင်းတာ။တောင်းဒီနေ့ကျွန်တော်ကအိတ်မပြောမှထဆူတောင်းတော့သူမဖြစ်ရဘူး။ညအိတ်နေရင်းနဲ့ညတကောင်နိုးပါကိုတော့ညတကောင်လည်းဆူတောင်းခြင်းစိတ်ရှိပါတယ်လို့ဝန်ခံတတ်တော့သူဖြစ်ရမယ်။အာမင်။တောင်း तू ကအိတ်နေရင်းနဲ့ဒါတောင် तू အိတ်မပြောအောင်အိတ်ပေးမယ်ဖေဟာ तू အိတ်ပြောအောင်လုပ်လိုက်တယ်။အိတ်ပြောအောင်လုပ်ပြီး तू အိမ်မက်ပေးပါတယ်။အဲ့မြင်ရတဲ့အိမ်မက်မှုကတဲ့မြေကြီးပေါ်မှာမြေကြီးပေါ်၌လေကားထောင်လေးအဖျားဒီမိုးကောင်းငင်တိုင်အောင်မိတယ်တဲ့မြေကြီးကနေကောင်းငင်ကိုလေကားထောင်ပါအဲ့လေကားအဲ့ကောင်းငင်ထိမိတယ်လို့သိအိမ်မက်မက်တယ်ဗျသူကဘုရားရှိခိုးခြင်းနဲ့စိတ်ရှိလို့လားတော့မသိသူအိမ်မက်ထူးဆန်းတယ်ဘယ်သူနဲ့မှမတူသူမက်တယ်အိမ်မက်မြေကြီးနဲ့ကောင်းငင်လေကားထောင်တာအိမ်မက်မက်တယ်အာမင်ဒီကနေ့ချက်တော်ညီကိုမောင်မသင်ဆူတောင်းခြင်းစိတ်ရှိသင်ကိုးကွယ်ခြင်းစိတ်ရှိတဲ့ဘုရားရဲ့စကားသာနားထောင်ခြင်းစိတ်ရှိရင်ကောင်းငင်နဲ့မြေကြီးလေကားထောင်ပြီးတော့တင့်လိုအပ်တာကိုကောင်းငင်တမန်နဲ့ဘုရားကလွတ်ပြီးပေးနိုင်တယ်ဆိုတာကိုဒါကိုကျွန်တော်နားလည်ရမှာဖြစ်တယ်။ကောင်းငင်နဲ့မြေကြီးလေကားထောင်ဖို့ဆိုတာလွယ်တဲ့ကိစ္စမှမဟုတ်ဘူး။ဒါပေမဲ့ယောကုတ်ကစုတောင်းငင်နဲ့စိတ်နဲ့သူအိတ်တဲ့အခါမှာကောင်းငင်နဲ့မြေကြီးလေကားထောင်တယ်တဲ့။အလောက်တောင်အောင်အောင်စရာကောင်းလိုက်တယ်။နောက်နေ့ကျွန်တော်တို့သက်တာမှာကျွန်တော်စင်ကျင်စရာကကျွန်တော်ဖျားနိုင်ကိုယ်ကိုယ်ချင်းစိတ်ရှင်ကောင်းငင်မြေကြီးလေကားထောင်ပြီးကောင်းငင်တမန်လှုပ်ပြီးသင်ကိုဖျားကောင်းချီးပေးနိုင်တယ်သင်ကိုကွဲကားနိုင်တယ်သင်ကိုလုံခြုံစေနိုင်တယ်ဆိုတာကျွန်တော်မမိဘူးလို့ရဒါလေးကိုအားပေးချင်ဒါကြောင့်နဲ့ကောင်းငင်နဲ့မြေကြီးကိုကောင်းငင်တမန်တို့ကနော်ဖျားသခင်ကောင်းငင်တမန်တို့ဒီ
ထိုလီကားဖြင့်ဆင်းလျက်တက်လျက်ရှိကြ၏အဲ့တော့မြင်တဲ့အိမ်မက်ကလည်းထူးစားနေတယ်အခြားသူတွေမြင်တဲ့အိမ်မက်မျိုးနဲ့မတူဘူးကောင်းကင်နဲ့မြေကြီးလီကားထောင်နေတယ်ကောင်းကင်မှာနေတက်လိုက်ဆင်းလိုက်လုပ်နေတာအဲ့ဒါသူမြင်တယ်ပြီးတဲ့ကမှသူဆက်ပြောတယ်ဗျထပ်ပြားသည်လီကားထက်နိုင်ရက်တော်မူလျက်တယ်သူကဘုရားရှိခိုးခြင်းနဲ့စိတ်နဲ့ဆုတောင်းခြင်းနဲ့စိတ်နဲ့သူအိတ်တာအိတ်မပြောအောင်အိတ်တာဒါပေမဲ့အိတ်ပြောတော့တယ်ဘယ်လိုသူကဘုရားကိုဥဒိတ်ထားတာသူအိတ်ချင်းကိုတတ်မှတ်တာထက်ဆုတောင်းခြင်းကိုသူကခုံမင်တာတော့ဘုရားသူ့အိတ်ပြောစီတော့ကျမ်းစာပြောရပြချစ်တော်မူသောသူအိတ်ပြောရသောခွေပေးတော်မူ၏လို့ပြောပါတယ်ဘုရားနာမပုံချပါစေတော့ဒီနေ့တစ်ခါလေးတချို့ကျမ်းစာရေးကြောင်းအိတ်မပြောတာရှိတတ်တယ်ညအေးသိအိတ်မပြောရင်ဆုတာတော့ဆုတာဘုရားခင်သူ့စကားပြောပါလိမ့်မယ်ဆုတာဘုရားခင်ကသင်ကိုသူများနဲ့မတူတဲ့ထူးခြားတဲ့ဖော်ပြခြင်းနဲ့ဖော်ပြတတ်ပါတယ်အခုလေရောက်ကသူအိမ်မက်မတ်တာဟာအောင်းအောင်စရာဒီလေကားထိတ်မှဘုရားသခင်ကမတ်တရက်နေတာတော့ဘုရားသည်တဲ့လေကားတတ်နိုင်ရက်တော်မူလေငါသည်တင်အဖအာဗြဟံ၏ဖျားဤဇာယီဘုရားဒီဥတော်ထောက်ဖျားဖြစ်၏သင်အိတ်သောမြေကိုသင်နှင့်သင်အမျိုးနွယ်ကိုငါပေးမည်တော့ဒီနေ့ရောက်ရဲ့အိတ်တဲ့အရာတော်တော်ထူးဆန်းတယ်ဗျသူအိတ်တဲ့နေရာလေးကတကယ်တော့သူကဒုက္ခရောက်ပြီးတော့သူတဏှာစာလေးရပြီးအဲ့တဏှာစာလေးမှာအိတ်ဒါပေမဲ့သူကအိတ်ရင်းနဲ့ရည်ရွယ်ချက်ကကြောက်ခဲကောင်းအိတ်တယ်တရေးနိုးရင်ဖျားရှိခိုးမယ်ကိုယ်ကိုယ်ကျင်းနဲ့စိတ်နဲ့သူအိတ်တဲ့အခါအဲ့ဒီမြေကိုသူတနည်းပြန်ပိုင်ရအောင်ဖျားကလုံမှာဖြစ်တယ်နောက်ဒီနေ့ချက်တော်ညီကောင်မလောကမှာရွှေငွေစည်းစရာပျောက်သွားတတ်တယ်ဒါပေမဲ့သစ္စာရှိတဲ့ဆုတောင်းတာမပျောက်ဘူးဒါကိုကျွန်တော်မမိဘူးလို့ရတယ်နောက်သင်ကဘာတွေတောင်းနေလဲကျွန်တော်မသိပါဘူးဒါပေမဲ့သင်တောင်းနေတဲ့အရာဆက်တောင်းလောလောဆယ်တင်တော့တခုစားလေးတဏှာစားလေးရှိပေမဲ့တနေ့အကြီးမားကြီးဖြစ်အောင်ဖခင်ကပြန်သိမ့်ပိုက်ချင်းခွင့်လုပ်နိုင်တယ်။နောက်ယာကုပ်ကတော့အခုဒုက္ခရောက်လို့အဲ့တဏှာစားလေးမှသူအိတ်နေတာ။ဒါပေမဲ့ဘုရားသခင်ကပြောတယ်။သင်အိတ်တဲ့မြေကိုသင်နဲ့သင်အမျိုးငါပေးမှာ။ငါပေးမယ်။ပြီးတော့ဆက်ပြောပါတယ်ဖခင်။ဒီမျိုးနယ်ဒီမြေမုံကဲ့သို့များပြားလိမ့်မယ်။မင်းမျိုးတွေအားလုံးအားနဲ့မြေမုံလို့များပြားမယ်။မြေမုံလောကကြီးမှာရည်တွက်ရတာအခက်ဆုံးကမြေမုံဖြစ်ပါတယ်မြေမုံဆိုတာအများကြီးပဲပြောချင်တာကတော့မရည်မတွက်နိုင်အောင်ဖြစ်မယ်လို့ပြောတာတခါလေကျွန်တော်တို့ကမျောလင့်တာဟာရည်တွက်လို့ရတဲ့အရာငါဒါလေးရရင်ကောင်းမယ်ဒါလေးရရင်ကောင်းမယ်ဒါလေးရရင်ကောင်းမယ်ဒါလေးအဲစဉ်းစားတာတကယ်တော့ဘုရားသခင်ကသင်ကိုပေးချင်တာသင်မရည်နိုင်လောက်အောင်ကိုပေးချင်တာအာမင်မရည်မတွက်နိုင်လောက်ဖျက်ခင်ပေးလိုက်တဲ့ကဟာတဲ့ဘီလိုထဲမှာထက်တာတင့်တင့်ဝတ်စားဘာမှမတော်မမမီဘူးအယမ်းများနေတာတဲ့ကိုဖျက်ခင်ပေးတဲ့ຢာတွေကအိမ်မှာများလုံးလို့ဘယ်နာမှာဘာပြစီရှိမှန်းတော့မသိအောင်များလုံးလို့အဲ့လိုမျိုးကိုဖျက်ပေးခြင်းပါမင်းဒါကိုကျွန်တော်ကဝန်ခံဒါကြီးကျွန်တော်ကမျောလင်းတာဟာဟိုဟာလေးတစ်ခုဒီဟာလေးတစ်ခုဒီဟာလေးတစ်ခုရရင်ပြီးအောင်လို့မျောလင်းတာမဟုတ်ပါဘူးဖျက်လို့ပေးခြင်းနဲ့တောင်သိမျိုးနယ်သည်မြေမုံကဲ့သို့များပြားမြေမုံဆိုတာကြီးလို့မရပြောကြတာမရည်မတွက်နိုင်အောင်မမမမနိုင်မမမနိုင်တော့အောင်များပြမယ်တဲ့ပြီးတော့ဆက်ပြောပါလေဖေကအရှိနောက်တောင်မြောက်ရက်လေးမျက်နှာရက်သူနှံ့ပြားကြလိမ့်မည်ဒင်းနေသိမျိုးနွယ်အဖြစ်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာခံစားရမည်လူမျိုးပေါင်းကတဲ့သူတို့အလုတ်လုတ်လို့အစဉ်ပြေမယ်လို့မပြောဘူးဖေကသူတို့ကြိုးစားလို့ရမယ်လို့မပြောဘူးမင်းအမျိုးနွယ်ကြောင့်တဲ့လူမျိုးပေါင်းကကောင်းကြီးရမယ်အာမင်တော့ဒီကနေ့ယာကုတ်ရဲ့အမျိုးအနေလာတယ်ကျွန်တော်အားလုံးသိတယ်ဣသရေလတော့ဒီကနေ့ကမ္ဘာမှာဣသရေလနိုင်ငံသွားကြည့်ကြည့်ဣသရေလနိုင်ငံမှာစိန်တော့မထွက်ပါဘူးเนาะကမ္ဘာမှာစိန်အကောင်းဆုံးထွက်တဲ့နိုင်ငံတွေရှိပါတယ်အာဖရိကမှာဆိုလဲစိန်အကောင်းဆုံးတွေထွက်ပါတယ်ဒီကနေ့ကမ္ဘာမှာစိန်တွေထွက်တဲ့နိုင်ငံတွေပြောရင်အများကြီးရှိပါတယ်ဒါပေမဲ့ Israel စိန်တော့မထွက်ပါဘူး။ဒါပေမဲ့ကမ္ဘာပေါ်မှာစိန်သွေးတာအတော်ဆုံးက Israel နိုင်ငံဖြစ်တယ်။တောင်းဒီကမ္ဘာမှာဒီကြောက်မြတ်ပညာရှင်တွေဆိုသိပါတယ်။စိန်တစ်ခုသွေးမယ်ဆိုရင် Israel ပညာရှင်တွေပဲအပ်ပါတယ်။ Israel လူမျိုးတွေသွေးတဲ့စိန်ကအရန်လှတယ်။ပြောချင်တာပို့ပြီးတောက်ပါတယ်။ပို့ပြီးရေသွေးကောင်းလာတယ်ဆိုတော့တွေ့ရပါတယ်။ပြီးတော့ကျွန်တော်အားလုံးသိပါတယ်။အဆိုင်ဦးလမ်းကြောင်းကိုကြည့်။နော်ဒီအဆိုင်ဦးလမ်းကြောင်းကိုကြည့်တဲ့ကင်မရာပေါ့နော်အဲ့ဒီကင်မရာကနားလည်အောင်ပြောရင်ဣသရေလတီထွင်ထားတယ်လို့တမိုင်းမှတ်တမ်းမှာတွေ့ရပါတယ်။နောက်ဒီနေ့ကမ္ဘာမှာဣသရေလတီထွင်ထားတဲ့နေရာတွေကအများကြီးပဲ
ောင်ဘုရားသခင်ကပြောတယ်သင်နဲ့သင်အမျိုးနွယ်အားဖြင့်မင်းတို့ဣသရေလအားဖြင့်တဲ့လူမျိုးပေါင်းတို့ဒီကောင်းကြီးမင်္ဂလာရချို့ဒီကျမ်းမာကြီးကိုပြင်းထန်စွာခံစားရပါတယ်ဒါပေမဲ့ဒီတီထွန်ထားတဲ့အရာနဲ့ကြိလိုက်တဲ့အခါမှာဘာဖြစ်လဲအထဲမှာဘာတွေဖြစ်လဲသိရတယ်သိရတော့ကုရတော့အသက်အချိန်မီပြန်ရတော့တယ်ပြောချင်တာအချိန်မီသွားတဲ့အခါဟာအဆင်ပြေသွားတယ်ဆိုပြီးလူတွေကဝမ်းမြောက်ကြတယ်ဒီမှာလည်းဖျက်ခဲပြောတယ်မင်းလူမျိုးတွေအဖြစ်ငါကောင်းကြီးပေးမင်းမျိုးအဖြစ်လူမျိုးပေါင်းကောင်းကြီးပေးမှာနောက်ဒီကနေ့ချက်သောညီကိုမောင်မဒီကနေ့တရားနှုတ်တော်နားထောင်တော်သူများဟာငါတို့မှဒီဒုက္ခရောက်နေလားလို့မပြောပါနဲ့သိအားဖြင့်သူတော်ဘုရားဖခင်ကောင်းကြီးပေးခြင်းတာဖြစ်ပါတယ်အဲဒါကိုဝန်ခံသိမို့ဘုရားဒုက္ခရောက်စီတာမဟုတ်ပါဘူးသိအားဖြင့်ဒီနေ့သူတော်ဘုရားကိုကောင်းကြီးဖြစ်အောင်တော့ဘုရားကလုပ်ပေးမယ်ဆိုတာဒီကနေ့နှုတ်တော်ကစကားပြောနေတာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ဣသရေလနိုင်ငံသွားတဲ့အခါဣသရေလနိုင်ငံကဘာမြေပေါ်မှာကျင့်သေးသေးလေးပါကျွန်တော်လည်းတော့ဆိုဣသရေလတိုင်းကလုံးမှာလူကြီး9000ကျော်လောက်ပဲရှိပါတယ်နော်ဣသရေလလူမျိုးတွေဣသရေလနိုင်ငံမှာ9000ကျော်လောက်ပဲရှိပါတယ်9000ကျော်ဆိုတာနည်းနည်းလေးပါနော်အခြားနိုင်ငံတွေထက်ဆိုင်ဣသရေလနိုင်ငံကသူတို့ရဲ့လူကြီးရန်နေပါတယ်ဒါပေမဲ့သူတို့မှာနည်းပညာတွေရန်ကောင်းတယ်သူတို့အပေါ်ကနေလမ်းပစ်နိုင်တဲ့ဂျိုလူတွေဘာတွေကိုတောင်သူတို့ကလေပေါ်မှာနေပြန်ပြီးတော့ဒုံးကျည်တစ်ခုလာရင်အဲ့ဒုံးကျည်တစ်ခုပြန်ပြီးတော့ဖြိုခွင်းနိုင်တဲ့နည်းပညာတွေသူတို့ကတက်ဆင်ထားတယ် Star Wars ကျဲတာရမှာကျွန်တော်တို့ရဲ့နိဗ္ဗာန်ရဲ့အံ့ဩစရာကောင်းတယ်။ဒါမှကြောင့်လေသူတို့ဘိုးဘီးရာကုတ်ကညအိတ်တဲ့ခါမှာဆူတောင်းဖို့အတွက်ရည်ရွယ်ချက်နဲ့သူအိတ်ခဲ့တဲ့ခါဖျားသခင်ကသူ့ကိုဂရုပေးလိုက်တဲ့ကောင်းကြီးကယနေ့အထိပါဖြစ်လေစီးစင်းနေတယ်ဆိုတာတမန်ကျမ်းစာအဖြစ်တွေ့ရတယ်။ပြီးတော့သူဆက်ပြောပါတယ်ဖေကငါဒီသက်မမရှိအတင်သွားလေရာရာ၌ငါဆောက်မှာဤဘီတို့တဖန်ဆောင်ခဲ့ဦးမီဂရုထားသည့်အတိုင်းမပြည့်စုံမီတင့်ကိုငါမစွန့်ဟုမိန့်တော်မူ၏။အဲ့ရာကုတ်ဟာဟုတ်ပါတယ်အဖေနဲ့အကိုလိန်မိပြီမဲ့သူမားပြီမဲ့သူကပြန်ဆုတောင်းပြီးကိုယ်ွယ်ခြင်းနဲ့စိတ်ဖျားကိုနောင်တနဲ့ဆုတောင်းခြင်းနဲ့စိတ်ရှိတဲ့အခါမှာဖျားသခင်ကတော့မတောင်းရင်လည်းတိတယ်ဆိုအောင်အောင်စရာသူဆုတောင်းဖို့ပဲပြင်ဆင်ရသေးတယ်ဖေကသူ့ကတိပြီးနေအဲ့ချိန်မှာပဲသူကလန့်နိုးပြီးအဲ့ကြောက်ကဟာဒါဖျားရဲ့ဘုံမိတ်မှမဲ့ဒီနေရာဖျားချင်းဝတ်တဲ့နေရာပဲဆိုအဲ့ကြောက်ကိုသူစီလောင်းပြီးအဲ့နေရာနာမည်ပေးလိုက်တယ်ဘီသလလို့နာမည်ပေးပါတယ်ဘီသလဆိုတဲ့အဓိပ္ပာယ်ကထပ်ပြားကြီးအိန်တော်လို့အဓိပ္ပာယ်ရပါတယ်တကယ်လဲယာကုတ်ကဒုက္ခတွေနဲ့သွားပြီမဲ့ तू ဆုတောင်းပြီးသွားတော့ तू ပြန်လာတဲ့အခါအဲ့ဒီနေရာကြီးကို तू လူမျိုးတွေ तू အမျိုးတွေကယနေ့ထိကောင်းကြီးတွေနဲ့သိမ့်ပိုက်ရတယ်အာမင်ဒါနဲ့ဒီချက်သောညီကိုမောင်မဒီကနေ့ကြောက်နဲ့ပတ်သက်ပြီးပထမဆုံးထိလာတဲ့ကြောက်ကတော့ဘာလဲခေါင်းအုံးဖြစ်သုံးတဲ့ stone ယာကုတ်ရဲ့ကြောက်ဒီကနေ့ကျွန်တော်ရဲ့ခေါင်းအုံးတွေမှာတခါလေကျွန်တော်တို့မာချွန်းနေတဲ့အရာတွေဘဝမှာလေတခါလေဟိုယာကုတ်ဆိုတာလည်းသိတဲ့အတိုင်းပဲ तू ကလည်း तू မြောက်မလိမ့်တစ်ပတ်လုံတာ तू လိမ့်ပြီးလာတာဒါပေမဲ့ तू လည်း तू လည်းခေါင်းကျော်မှာပါတယ်ဒါပေမဲ့ तू ကြောက်နေထိတဲ့အခါ तू ခေါင်းကျော်ကပျော့သွားတာတောင်းဒီနေ့ကျွန်တော်တို့ဘဝမှာလေဟာခက်ခဲတွေပြဿနာတွေမပျော့နိုင်တဲ့အရာအားလုံးဟာလေ stone လို့ခေါ်တဲ့ကြောက်တုံးနဲ့ထင်ပြန်ပျော့rock လို့ခေါ်ရဲကြောက်တုံးကြီးနဲ့ထင်ပြန်ပြော့တယ်။နောက်နေ့ထောက်ပြသည့်ငါကြီးကြောက်လို့သင်ဝန်ခံရမယ်။သင်ပြသနာအားလုံးကိုကြောက်နဲ့ထင်ပါဖြစ်လေ။ပြန်ပြော့ပြောင်းစေတယ်။တောင်းရာကုတ်ကခေါင်းကျော်မာခဲ့ပြီမဲ့လိန်ခဲ့ပြီမဲ့သူ stone ကြောက်တုံးနဲ့သူခေါင်းအိပ်ပြီးတဲ့အခါမှာသူ့ကိုဖခင်ကြီးမားတဲ့ယူပါယုံပေးပြီးသူ့အနာဂတ်တွေကသူ့သေသွားပြီမဲ့သူ့သားစဉ်မျိုးဆက်ယနေ့ထိဖခင်ကောင်းချီးပေးနေတယ်။တောင်းဒီကနေ့ဖခင်ကမစွန့်ဘူးဆိုတာအဲ့ဒါပါ။တောင်းသင်ကိုမစွန့်နဲ့ဖခင်တော်ဒီကနေ့အနှစ်ချုပ်ဖို့ပြခြင်းတယ်ရာကုတ်ကဆူတောင်းညင်တဲ့စိတ်နဲ့ကြောက်ခဲကိုခေါင်းအိတ်လိုက်တာမာနေတဲ့ခေါင်းကျော်လဲပြော့သွားသလိုကြီးမားတဲ့ယူပါယုံရပြီးသူ့ချက်ချင်းပဲထဆူတောင်းပြီးအဲ့နေရာကိုတင်ပိုက်လိုက်တာယနေ့ထိသူကောင်းကြီးတွေသူ့သားစဉ်မျိုးဆက်ခံစားရတယ်တော်ဒီကနေ့သင်ဘဝမှာမာကျော်နေတဲ့အရာ stone လို့ခေါ်တဲ့နှုတ်ကပတ်တော်နဲ့ခေါင်းအုံးပြီးအိတ်ရင်ကျွန်တော်ပြော့ပြောင်းသွားပြီးကျွန်တော်ဘဝမှာမဖြစ်နိုင်တဲ့မရနိုင်သေးတဲ့အရာတွေအားလုံးကိုရအောင်သူဖျားကပြန်လုပ်ပြီးနိုင်တယ်။ဒေါက်တာကြီးရာကုတ်ကဲ့သို့ဆူတောင်းခြင်းစိတ်ရှိ၊ချီးမွမ်းခြင်းစိတ်ရှိ၊ကိုယ်ွယ်ခြင်းစိတ်ရှိရင်ဖျားကလုပ်ပြီးပါတယ်။နောက်ဆုံးဖြစ်ဖြစ်လေးတစ်ခုပြောပြီးညီကုန်းချုပ်ချင်ပါတယ်။ဓမ္မချင်းတာမုံထဲမှာအလွန်နာမည်ကြီးတဲ့ငါတို့ပြည့်နဲ့ဝန်နေခြင်းများကျွန်တော်အလုံးသိပါတယ်။ဒီသခြင်းကိုရေးခဲ့တဲ့ပုဂ္ဂိုလ်ကဂျိုးဇက်ဖြစ်ပါတယ်။1850ခုမှာသူရေးခဲ့ပါတယ်။သူကဖျားကိုအလွန်ကြောက်တဲ့ပုဂ္ဂိုလ်ပါ။
Ado jom jauh ino tu ka tu jiza ne tu mana fan lata tu me. Aiy lama tak kenya ma tu jiza ka jin ti dua. Nama lata boleh tu menglan sambo pay sabanya kong bibi bibi sa tau siapa kong jenis me di. Mana mana lata me di ni ni jin ti dua lah mengliya. Lop cikui me. Tu yang kanzah. Tu ye nama dia semua Joseph M. Scriven. Tipu guji ka. Payah guci de. Mana malah thamai cai, tiga ni jangan terus milang tu itu baru, ajan kanza, ajan cikgu, tu sok dia mai apa sebar, tu payah umi ni mui mui ke bar, tapi me payah kau ni ada lu tu buang kan, payah tu sit down ni, atau tu ayam ni deh, eri ayam tu ni ni tu kau malu betul piang piang dri jaro tu keni rau piang bar, keni rau piang ni kama tu eri mah keni rau mah tu lo lo ye ni. Tapi kalau kata tu Malaysia saya, tu mian penjual wina kanzaro, tu apa yang objek ni? Jangan pasang ni, mewah mampu ni. Jangan ye kau malih le sosial ni, jangan bahu am ni. Aje mabe piat ke popia le, cawu yali ku tu wang kambi sajau li kau hebar. Aje sajau ngaro balai. Ngaro pi ni wane je mian kanya mesu Yesus si. Su down je mian tando cengka. Kuendi ambu cipi, di kene Yakub, kekiri biar berasih me, sup down je ne cengkat do, anaga kala apa do bar. Di Joseph kalle, sup down je ne tu dua win cengkat deka, eri saudali uji bi tanzen tebi, tu amiu tu pulai deka, amia aida cengli cawi tu cina do bar, nasun aida cengya di kene ti, tambo nema, padlu cenderu yungji tu alung tu, apu mampir naine. Dema di itu cem cem ni deh. Tapi di itu cem ha, akhirnya dah. Eri pogo ye seni deh lau ha. Lama tak ken ni ma. Jauh dia korang muzie makanya bu tu mila makanya bu so di itu cem cem lama mahuk. Dari pihtuah lah ha, di itu cem pihpo tuan tu kupce deh. Tapi ni cedoh ni gua mohon ma, tempat gua ma, kekiri tengi mian ni dah. Tengen ni payah tengu cici lupi bu. Tempoh Allah bapa, tempoh awamian bu, tempoh kaum sahaja ni ni, bayar pu, doa anak kupu cede. Ya kau doa yau bima, cakap kene kaum aichenga, tu cima le anaga ku, aini ni amagrega, pansain bisura wangkan la yarap cede. Tahun ini ten suk tahun yang ten ya bawa anaga mah cima le ya ku piaga, tayu pansain gua bina imbar mesui, dah ku ten ni rai suk tahun wangkan ye, ten kanzaya mah bisa jauh, di ini nampat. Yakub cakap gua kau umpie, ikhlas ni betul bi, pobjat je mari. Tapi yang dini, ini pih si, sah di pih si, tua dolar kau, sah dolar kau, ni dolar kau, balu lu, payah mugu, payah ye, bau no tau bi, lu sama me, amiran suk tau bi do, lu sau ye, tu payah ga jenuh gua tau bi umpie cakap, api je ne, cakap tu yau cincin dia ibu payah kau jibi basi, jenuh cincin dia nama net tung ligu, nau ni dia ma, ni dia jenuh liga tu amap si de, nampang aru tau cakap ni pih de jau. Jadi masa nojek ni ni li naik kue mah, eh cenderu, nau caw ni patah bi, dudia dekua bahale, dini aro, ya aku caw ni bi, napan caw ni patah bi, cenderu shit mew tua mah, macam ni, shit ya aku li lama, dini te ya aku bi, cene, ni aku napan jam bi, li lama macam caw popya lor eh, alam upya kau mesti bi bahsi, sup down jawab sup, piad kecia tu dia sekarang di sauce apa siapa, nalu nama ni suai siapa, dini jadi mah bi ni kebaji mah COVID 19 jam, lubang ni anzo aham ni ye caw ni bi me. Jangan ini dulu ye, mian hidup bila yoga ku semua dekemui siapa yoga mian ku kemui buat apa? Nain do piadi kemui jenar gua yoga kanzan itu tu mian cama jenya siapa cama ye wana mian volunteer mian alung kamji bila apa sih kuni pampu do tu alung gule kamji bila tu pe kredoran ibu do alih bono wenzado udah mauju. Dikini tu ye zavana sejengu online option pilu kau yang lalu cimuan lalu jadi dia tu zani deh tami mian nirgua tatama mian vidhasu mian nanti mukho api ba cama jin apa ye tau muka tu pe dikini muni cim muni caya tau tu mian cama jin yang tercium atas sejeng kaum sahaja apa ye tau muka jangan nama mupobia bi me tercure online ani na thau ne tu di deh ma kekhe tau tu mian cim pilu ziba. Nama jangan tu mian cemas siapa, alu mian di tu mian alu ya si siapa, dokah ya tu mian korokuni romu ba, muni semian kaum jiran apa ya ba,
မြန်မာပြည်နဲ့ကမ္ဘာကြီးကိုဖျားရဲ့လက်တော်စောင့်ထိန်လျက်ကိုဗစ်ရောဂါမဟုတ်ဘဲနဲ့ခြားရောဂါနဲ့ခေါရမှုချင်းခံရတဲ့သူတွေရဲ့ကြက်ရှိတဲ့မိသားစုတွေလည်းနှစ်သိမ့်မှုပေးပါဒီကနေ့ကြားရတဲ့တရားစကားဒီအားလုံးရဲ့နှလုံးသားမှာအမြင့်ဆွဲစေပါမိကြောင်းထာဝရဘုရားသခင်တို့ကိုကောင်းချီးပေး၍ဆောက်မတော်မူပါစေသောထာဝရဘုရားသခင်တို့၌ရွှေမျက်နာတော်လင်းလို့ယေကိနာခြေစူးပြတော်မူပါစေသောထာဝရဘုရားသခင်တို့အားလုံးကိုမျှော်ကြည့်၍ကြွယ်ဝချမ်းသာခြင်းပေးတော်မူပါစေသောနန္ဒကုချင်းကမိတော်သားတော်သရှင်သောဝိညာဉ်တော်ထာဝရဘုရားရင်တချင်းဝမ်းမြောက်ချင်းကောင်းကြီးကျော်ဝခြင်းလုံချုံခြင်းချမ်းမာခြင်းတို့သည် online နှုတ်ကပတော်အဖြစ် online အဖြစ်နှုတ်ကပတော်နားထောင်နေကြတဲ့ဓမ္မပရိသတ်အားလုံးပေါ်သို့ကာလဆင်မြဲတက်ရောက်တည်ရှိနေပါစေသောအာမင်ကျေးဇူးတင်ပါတယ်နှုတ်ကပတော်နားထောင်ခံယူတော်သူအားလုံးကိုဖျားသခင်သာပြေကောင်းချီးပေးပါစေ God bless you all